อันนี้อามาก็มาเนี่ยจังเลยอามาที่ตั้งใจเต็มที่ไหมเนาะไอ้ดอกอามารู้ว่ากูช่วยนี่จ้าข่าวเงินบ่ข่าวเงินประเดี๋ยวช่วยถามไหมกูช่วยนี่จ้าข่าวเงินข่าวเงินเรามาชี้กันซะส่งเรามาที่ที่มาช่วยกันเราถ้าเราอามารู้เลยชี้กันไปเนี่ยส่งเราถ่ายมาปะเนาะกูช่วยนี่จ้าข่าวเงินประเดี๋ยวช่วยถามไหมมาช่วยกันมากว่าจะคุยดีอะไรกูเลยกูว่าช่วยเราเนี่ยชุบมาละพาพี่สาวเนี่ยชุบมาเลยตู้ปงเนี่ยจีอาร์เราช่วยเราเนี่ยชุบมาละช่วยเราเนี่ยชุบมาสิที่เดียวตัวอามาที่มาทั้งปีเราว่ามันเท่าเราเนาะแล้วว่าเข้าเลยถ้าว่าเราซวยดาปုံเนี่ยสุรุษีอะมาตรงนี้จาปုံเนี่ยพี่ก็ရှင်โหตู้เยရှင်ปัดเลยบลาชิเลยရှင်ซูจาบาซูตู้เยရှင်อ่ะเตียชิเลยสุรุษีอะมาต้งโนไปเลยดิเนาะซวยดาด้วยซวยดาลงมา4บัด4เนี่ยซวยดาด้วยเนาะอย่างเนเน่4บัดซวยได้ปုံดีไซน์สุรุษีเนาะอะมารู้ปုံเนี่ยพอชุบซ่าเนเน่บอกว่าไงอ้ายของเนเน่นี่ช่อไล่ตาไปสิดา4บัด4เนี่ยซวยได้ซวยดาโกยี้อ่ะซวยดาสุรุษีอะมาดีนาดีนี้ท้ายต้งเนี่ยคาปัดเลยရှင်ปัดเลยต้งโนไปอ่ะมั้ยคาปัดเลยต้งပြတ်တင်ပါလေလေပြုံးအရရဲ့ဖြူမှာသားပါတော့တရားဆိုလို့ရှိရင်အမတို့တုံးလို့မယ်ဟာလား60နဲ့ကိုသားဥပမာပြောပြတာနော်60ကိုအမတို့လေးစားအဲ့လိုအဲ့လိုနေမယ်မတ်တာတွက်တယ်ပေါ့နော်ပြီးသွားလို့ဆိုလို့ရှိရင်အမဒါဆွဲတော့အတွက်ပြောပြတာအဲ့တော့အခုညီမတို့ကဆွဲတော့နဲ့မချုပ်ချင်ဘူးကိုကကိုရိုးရိုးပေါ့နော်ချီပုံလို့ဒါမှမဟုတ်ကြောကြက်သားလေးနဲ့ချုပ်ချင်တယ်ဆိုလည်းချုပ်ကိုလုပ်တဲ့ဒီဇိုင်းကိုဒီဇိုင်းပဲချုပ်ချင်တာလည်းချုပ်လို့ရတယ်နော်အဲ့တော့ဒါကသူကဆွဲတော့နဲ့ဝတ်ထားဆိုအမဆွဲတော့လေးနဲ့ပြောပြထားတာပြီးသွားလို့ဆိုလို့ရှိရင်အမကိုလိုချင်တဲ့အရှိအမတို့ဆွဲထားရမယ်ဆွဲတော့ပြီးသွားရင်ဆိုလို့ရှိရင်သူကမတို့ဆောင်းဒီဂျိုင်းအောက်နော်ဒီဂျိုင်းအောက်ဆွဲရမယ်ဆိုလို့ရှိရင်ဂျိုင်းအောက်ပေါ့နော်ဂျိုင်းအောက်ကနေပြီးတော့အမတို့ဒီလေပင်ကနေအောက်ကို1စီရန်လောက်ဆင်းပြီနော်1စီရန်လောက်ဆင်းပြီသူ့ရဲ့ဂျိုင်းအောက်ကနေပြီးတော့နော်ပြီးဒီအမှတ်ကနေဒီဘေးကိုအမတို့1စီရန်လောက်ခတ်ပြီး1စီရန်1.5လောက်ရတယ်နော်1.5 1စီရန်ရတယ်နော်1.5 1စီရန်အဲ့တော့အမတို့ဒီအမှတ်နဲ့ဒီအမှတ်လေးနဲ့ဒါလေးနဲ့အမတို့ပြပြလေးလာဆက်လိုက်တယ်ဟုတ်လားအယုံအားဆိုလို့ရှိရင်တော့အမတို့ဒီဘိုင်းကိုအမတို့မတုံးတော့ဒါပေမဲ့အယုံအားဆိုလို့ရှိရင်တော့အမတို့ဟိုပေါ့နော်ဆွဲတော့နဲ့မချုပ်ဘူးရိုးရိုးမျိုးရိုးရိုးမျိုးရိုးရိုးပိတ်စနဲ့ချုပ်မယ်ပေါ့နော်ပိတ်စကြော်ကြက်လို့ပါလို့နဲ့ချုပ်မယ်ဆိုလို့ရှိရင်အမတို့ကဒီနေရာမှာတောက်တွေထိုးပြီးတော့တောက်တွေတောက်စာတွေထည့်ယူမယ်ထည့်ယူပြီးတော့တောက်တွေပါရစားမှာပေါ့အခုတော့မစားတော့ဘူးမစားတော့ဘဲနဲ့ဘာဖြစ်လဲဒီလိုမျိုးဖြတ်ချလိုက်တာနဲ့ဒီမှာအမတို့ကအိုက်နိုင်တယ်ဒီဘိုင်းကအိုက်တက်တယ်အဲ့တော့အမတို့ကဒီဘေးကိုပဲအမဝမ်းစီရတော့အမဒီလိုစားပြီးလိုက်တယ်မတာကိုစားပြလိုက်တယ်နော်ဒါလေးကိုမှဒီပိုင်းမှာစားလိုက်တယ်ဟုတ်ပြီနော်ပြီးသွားရင်ဆိုလို့ရှိရင် तू อ่ะလीပြီးသွားရင်ဆိုလို့ရှိရင် तू อ่ะခါးမှာဖြတ်ထားတယ်ခါးမှာဖြတ်လဲရတယ်မဖြတ်လဲရတယ်เนาะအမတေချာလို့မမြင်အောင်ခါးမှာဖြတ်လာမဖြတ်လားဆိုတာလို့ဒါကညီမတို့ခါးမှာဖြတ်ချင်တယ်ဆိုလည်းဖြတ်မဖြတ်ချင်လို့ဆိုလည်းမဖြတ်နဲ့ခါးမှာဖြတ်မယ်ဆိုရင်မဟုတ်ဒီခါးမြန်နေဖြတ်ချလိုက်เนาะဒါကိုယ့်ရဲ့သဘောဒါပေမဲ့ तू อ่ะအပေါ်ကအထက်လीအဲ့တော့အပေါ်ကအထက်လीတော့အမတို့ဘယ်လိုလုပ်မလဲဆိုလို့ရှိရင်အမတို့ကဒီအပိုင်းပေါ့နော်အပေါ်ကဘလက်ဘလက်အစလေးအမတို့ဘယ်လိုလုပ်လဲဆိုလို့ရှိရင်အမတို့ဒီအပိုင်းပေါ့နော်ဒီအပိုင်းအမတို့ဒီအပိုင်းကိုပတ်တန်တွေကူပေးရမယ်နော်သူကဒါကိုယ့်ရဲ့စိတ်ကြိုက်ခါမှဖြတ်ချင်လဲဖြတ်မဖြတ်ချင်လဲမဖြတ်နဲ့ဒီအပိုင်းကိုမအောင်ပတ်တန်တွေကူပေးရမယ်အဲ့တော့မှဒီအပိုင်းကိုပတ်တန်တွေကူမယ်မကူခင်မှာအမနောက်ချက်လေးဖြတ်တယ်နော်နောက်ချက်သူ့ရဲ့နောက်ချက်ကအမတို့ကဒီမှာအမတို့ရင်းမင်းဆိုတာရှိမှာပေါ့အဲ့ညံ့နေပဲမှဖြတ်လိုက်တယ်နော်ဖက်ချလိုက်တယ်မောက်ဒီပိုင်းမတုံးတော့နော်ဖက်ချပြီးတော့ဒီတိုင်းဖက်ချအောင်လည်းမရအောင်အတော့မှအိုက်နေလိမ့်မယ်အဲ့တော့အိုက်နေရအောင်အမတို့ကမအိုက်အောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်အမတို့ကဒီမှာတေချိုးထည့်မယ်တေချိုးပေါ့နော်ဟိုအားလုံးညီမတို့တလမတေချိုးလည်းရတယ်ဒါမှမဟုတ်ဆိုလို့ရှိရင်၄စိတ်တေချိုးလည်းရတယ်နော်ကွာစီစီလေးဟိုလှလှလေးဝတ်ချင်တယ်ဆိုတော့တလမတေချိုးကတော့အမပူကြိုက်တယ်ဒီမှာအမတို့ချုပ်စာအပေါ်မှာထုတ်စာတေကျိုးစာထားမယ်တေကျိုးစာမတို့ဘယ်လောက်ထားမလဲတေကျိုးစာကိုအမတို့ကအပေါ်မှာဘာလောက်ထားပြီ5စီရန်လောက်ထားပြီ5စီရန်လောက်ထားပြီးအမတို့ပြန်လန်ချမှာနဲ့ဆိုလို့ရှိရင်ပြီးရင်အမတို့တေကျိုးထည့်ချုပ်ရုံပဲ5စီရန်လောက်မဟုတ်ဘူးလေ5စီရန်လောက်ထားပြီးရတယ်တေကျိုးစာနော်အပေါ်မှာအမတို့ဒီမှာ5စီရန်လောက်ထားပြီးတော့အမတို့ဒီပိတ်စာကိုအမတို့ပြန်ပြီးတော့ပြန်လာမသိဘူးအမတို့ဒီအပေါ်မှာတေကျိုးစာတစ်ခုထားမယ်တေကျိုးစာထားလဲရတယ်ဒါမှမဟုတ်ဒီကနေပြောစားချလဲရတယ်ဒါပေမဲ့အမကဒီအိမ်နေတော်တော်များတော့အမတေကျိုးတယ်ပဲမှသွားတယ်ဒါကိုရဲ့ငွေကြိုက်တာကိုလို့လို့ရတယ်နော်ဒါကြီးကကန့်နှံ့ချက်မရှိဘူးအမတို့ဒီမှာတေကျိုးစာအမတို့ဘယ်လောက်ထားမလဲ4 or 5နော်ကိုလုံးမဲ့တေကျိုးပေါ့ကိုသုံးမဲ့တေကျိုးပေါ့မှာမူတည်တယ်တကယ်လို့ညီမတို့ကတေကျိုးတက်တက်လေးပဲတက်ချင်တယ်ဆိုဒါညီမတို့တော့ပေါ့နော်ဒီမျိုးလေးထားမယ်နော်ဒီဘေးကိုထားလဲခါကြောက်လို့ရှိရင်အမတို့ကအောက်ရောက်ရင်နည်းနည်းတူသွားတတ်တယ်ဒီကနေပြောဒီဘက်ကိုအမတို့1စီအောင်ပြန်ထွက်ပြီအမတို့တေကျိုးစာနော်ဒါက
ามาเท่าไหร่มาที่ผิววันเสียเราเท่าไหร่เนาะตามาเท่าไหร่ตาลี่ออกมาดูเปลี่ยนเข้าเนาะพี่ออกมาดีประตูที่อาเป้มาเปลี่ยนมีเนี่ยแหละเนาะอาสูชิงกูพี่ออกเสร็จดีดีมาอามารู้ตีจูซาตีตัวบ่เนาะหัวกายตะชั้นลาออกมาถ้าอามารู้เข้าจ้องเนี่ยไปซะเนี่ยแหละเนี่ยพี่ว่าสูชิงจิบ้ามาเลยตะชั้นลาออกมาไอ้มาตีจูแท้เข้าไปเนาะจ้าเนาะอะล่ะอามารู้หนองชั้นอ๋ออาชีพชั้นลี่ออกมาดีอป้ายลี่ออกมาปัดปัดตากูลาออกมาเนาะไอ้တော့အမတို့ကဒီမှာပေါ့နော်ဒီဘောကထပ်စာလေးရတယ်အဲ့တော့အမတို့ဒီဘောကပါလို့အမတို့ပတ်တန်ကားမယ်နော်ပတ်တန်ကားမယ်ဆိုတော့ तू ကဒီနားလောက်မှာတစ်ထပ်နော်ဒီနားလောက်မှာအမောက်တစ်ခါခွဲထားတယ်နော်ဒီလိုဒဲခွဲလေးရတယ်အမတို့ဒီမှာဆောင်းဆောင်းလေးခွဲလိုက်တယ်ဒီနားမှာတစ်ခါခွဲမယ်ပြီးရင်ဒီကနေပြီးတော့ဒီကို5 cm လောက်မှာအမတို့တစ်ခါခွဲမယ်ဆောင်းဆောင်းလေးခွဲတယ်နော်ပြီးရင်ဒါအမတို့ဒီကနေလဲဒီဘက်ကို5 cm လောက်မှာအမောက်တစ်ခါခွဲမယ်ဟုတ်လားဒီ wise လို့ရှိရင်မဟုတ်တာကိုတစ်ခုချင်းစီကိုကိုကဘယ်လောက်တွန့်လို့ခြင်းလဲပေါ့နော်အကအဝဲဘယ်လောက်လို့ခြင်းလဲဒါကိုရဲ့စိတ်ကြိုက်နော်ကိုရဲ့စိတ်ကြိုက်ဆိုတော့အမဒီမှာဒီကွာဝေးလေးကိုအမစစ်စီရန်တော့ကားလိုက်မယ်ညီမတို့အကဟိုပေါ့နော်သူကားကညာညာကြိုက်တယ်ဆိုရင်ညီမတို့တော့ပေါ့နော်ညီမတို့ဒါလေးကိုအမတို့စစ်စီရန်တော့ကားမယ်ဟိုက်စီရန်စစ်စီရန်နော်ကိုစိတ်ကြိုက်တန်းစီရန်တော့လေးရတယ်ကိုကဟိုဟုတ်ပါဟိုပေမေတေးကောင်မလေးဆိုလှတာပေါ့နော်ဒါမှလို့စစ်စီရနော်ဒါမှလို့လို့ဆိုတော့မလာဘူးပေါ့နော်မဝရအောင်တချို့ကြတော့ရှိရလေတည်ရလေရှိရကိုဝရတာကိုမတည်ဘူးပေါ့နော်ဟိုဟာဝစ်ချင်ပြာဝစ်ချင်နော်ဒါဆိုရှင်ပိန်တဲ့ကောင်မလေးနေပဲလိုက်ပါကျိန်းနေပေးမင်းတေးရှိရှိလေးတွေအရရှိရှိလေးဆိုရမ်းလာမှာဒါလေးဒီဝတ်စုံဒီဇိုင်းလေးရတယ်အဲ့တော့မောက်ဒီမှာညီလူညကားလိုက်ပြီအဲ့တော့မှဒီဟာကိုညှက်လိုက်အောင်မယ်နော်နော်အဲ့တော့အမတို့ကဒီအပိုင်းကိုမှညှက်ထုတ်လိုက်မယ်ဟုတ်လားဒီတော့မှဒီဘက်လေးမှာစားထားတာကိုမှညှက်ထုတ်လိုက်မယ်ညှက်ထုတ်ပြီးွားလေးဆိုလို့ရှိရင်เนาะအမတို့ညှက်ထုတ်ပြီးွားလေးဆိုလို့ရှိရင်အမတို့ဒီမှာသူ့ရတိုင်းသူ့ရတိုင်းအမတို့ပြန်ထပ်မယ်เนาะသူ့ရတိုင်းသူ့ရတိုင်းအမတို့ပြန်ထပ်မယ်ဒီပေါ်မှာညီမတို့ချုပ်စာထားမယ်เนาะချုပ်စာထားပြီးအမတို့အသွေးကိုပြန်ခောက်မယ်ရတယ်ပြန်ခောက်ပြီးတော့မှလဲပြီးမှကြိုးစီပေါ့เนาะကြိုးရှည်ရတော့တတ်မှတ်ထားတာမရှိဘူးသူကခုံးမှစီးထားပုံစီးထားလာအမကတော့ချက်တော့မမြင်ရတော့လေဒါကိုယ့်ရဲ့စိတ်ကြိုက်လုပ်လို့ရတယ်เนาะခုံးမှစီးလဲရတယ်ကြိုးကိုနည်းနည်းဟုတ်ကဲ့အောက်ချထားလေရဒါအမမမြင်ရတော့လေအမအရှိပိုင်းလေးပဲအမဒီကတင်နေလိုက်တာနော်တော့အမဒါလေးတိတ်နေဆက်လာအောင်နော်နော်အဲ့တော့အမတို့ဒီမှာအဝဲလေးရပါပြီအပေါ်ကအထက်လေးတွေ့နော်ဆိုတာပိတ်ဆက်ဖို့မို့လို့ပိတ်ဆက်ဆိုရင်သူ့အနေနဲ့သူအဝဲလေးလှတယ်ဒီရာကိုလည်းအမတို့ခောက်တောင်းနေညံ့ရမှာနော်နောက်တစ်ခုကအမတို့ဒီမှာအချက်ကြည့်နော်အမတို့တင်ရနေပြီးတော့အောက်ကိုကိုဘလောက်ကိုပေါ့နော်တင်ရင်းရနေပြီးတော့အမဒီမှာတော့မှပတ်တံမှာတင်ပြီးမဆွဲထားဘူးညီမတို့ဒူးကောက်ရဲ့ပေါ်ဆိုညီမတို့ပုံပြီးစင်ပြီးမယ်အဲ့တော့ညီမကိုဖြတ်ချင်တဲ့နေရာကိုတစ်ချက်တိုင်းလိုက်ပေါ့နော်ဒူးကောက်ရဲ့အပေါ်ဒူးကောက်ရဲ့ပေါ်ကိုညီမတို့ဘာလောက်တက်လိုက်ဒူးကိုရဲ့ဒူးရဲ့အပေါ်ကိုစစ်စီရဆဲဘက်စီရတော့တက်လိုက်နော်ဆဲဘက်စီရအိတ်စီရဒါကနက်ချက်မရှိဘူးကိုဖြတ်ချင်တဲ့နေရာမှာဖြတ်လို့ရတယ်ကိုအဲ့လောက်မှကိုတစ်ခုတက်မှတ်လိုက်ပေါ့နော်အမတော့တရားနေပြီးတော့ဒီကိုနော်16လောက်မှာအမဖြတ်လိုက်တာဒါအမဖြတ်တာပြပြရနော်ညီမတို့ဆိုဒူးကောက်ရဲ့ပေါ်ပါဖြတ်ပြီเนาะဒူကောင်းရဲ့ပုံတန်းစီအောင်တက်ပြီးဖြတ်လဲရတယ်ဟုတ်ပြီเนาะတန်းစီအောင်တက်ပြီးပြတ်လဲရတယ်အဲ့တော့မှဒီမှာတစ်ခါဖြတ်လိုက်တယ်เนาะဒီဟာသူကလေးတိလားဒီအပေါ်မှာပဲမတို့ချက်စာရှိတာဒီအောက်ဒီမှာမတို့ဖြတ်တာမရှိဘူးဘာဖြစ်လို့ဆိုတော့အမတို့ကချက်တာမရှိဘူးပေါ့เนาะအမအထက်လေးမှလုပ်ပြပေးမယ်เนาะဒီမှာမတို့ဖြတ်လိုက်တယ်အဲ့တော့အမနောက်ချမ်းမပြတော့ဘူးเนาะနောက်ချမ်းနဲ့ရှေ့ချမ်းနဲ့အတူတူပဲနောက်ချမ်းကရှေ့ချမ်းအမတို့ဒီပေါ့เนาะဒီကနေပြောဖြတ်ထားရဲဆိုနောက်ချမ်းနဲ့သူ့ရဲ့အတိုင်းပါအမညီမတို့ဖြတ်ပေးရမှာနောက်ချမ်းရောရှေ့ချမ်းရောအတူတူပဲအမဒါရှေ့ချမ်းမှာပြလိုက်မယ်เนาะအဲ့ဒါပြီးွားပြီဆိုလို့ရှိရင်အမတို့ဒီအပိုင်းလေးကဒီနှစ်ခုကိုအမတို့ပြန်ဆက်ရမှာအဲ့ဒီမှာအမတို့အသွွန့်ထည့်ရမယ်အသွွန့်ကကိုကဘယ်လောက်ထည့်ကျင်လဲပေါ့เนาะဒီကနေပြောဒီကိုအကွာဝေးလိုက်လိုက်เนาะသ
เสกเว้ยตะเสกเว้ยบ่เนาะดีอ่ะนี่ပြီးတော့မှာဒီကောက်ရိုက်တဲ့ကတะเสกเว้ยတော့အဲ့လားဆိုလို့ရှိရင်အမတို့ကပတ်လဲဆိုလို့ရှိရင်ဘယ်လောက်ရှိမလဲเนาะตะเสกเว้ยဆိုလို့ရှိရင်ဒါဥမာပြပြเนาะဒါအမ site တင်းနဲ့ပြောပြတာ site တင်းနဲ့ဆိုตะเสกเว้ยညီမတို့ဆို20ကိုလောက်ရှိမှာပေါ့အမပတ်လဲဆိုဒါ40လောက်ရှိမှာเนาะပတ်လဲဆို40လောက်ရှိမှာအမဒီညာလေးပဲမှတိုက်ပြမယ်เนาะဒီပတ်လဲရဲ့ညီမတို့ပေါ့เนาะဒီกว่าဝေးလေးကိုတစ်ချက်တိုက်မျိုးညီမတို့ဆိုလို့ရှိရင်ပတ်တန်ဖြတ်ထားတဲ့ဟာကိုပတ်လဲကိုတိုက်ရမှာပတ်တန်ဖြတ်ထားတဲ့ပတ်လဲကိုတိုက်လိုက်ပတ်တန်ဖြတ်ထားတဲ့ပတ်လည်ကဆိုကြပါစို့ဘောနော်ဥပမာဟိုပေါ့40ပဲထား50ပဲထားဥပမာနော်ဥပမာပြပြတာ50ပဲထားအဲ့ဖြတ်အမတို့က2ဆ3ဆရှိရမယ်နော်ကိုပွန့်ကျင်တာဘလောက်တုတ်ကျဲ2ဆဆိုတော့အတွန်းနည်းတယ်ညီမရေဟိုကိုကအဝဲနည်းများလိုချင်တယ်ဆိုရှင်3ဆ4ဆရတယ်ကိုကြိုက်လောက်ယူလို့ရတာကိစ္စမရှိဘူးအဲ့တော့အမတို့ကဘလောက်2ဆကိုလောက်ယူမလားရတယ်အဲ့တော့အမဒီကနေဘောဒီကိုဘောနော်တစ်ချက်တိုက်လိုက်တယ်တိုင်းမီဝိုင်းဆိုလို့ရှင်အမဒီမှာအတွန်းလုံးမယ်နော်အတွန်းကပိတ်ဆထဲတာပဲယူလဲရတယ်နော်เทดาหลูจินเลยยะเดปูก้าจินเลยสุอสุยดาอยู่เลยยะแม้ตลอดมาတော့อสุยดาဆိုညီမတို့ရမ်းကုန်ပါလိမ့်မယ်เนาะเทดาပဲอยู่ไล่ပါเนาะအဲ့တော့မလို့ဒီကနေပြီးတော့ဒီဒီအရှိကကိုကဘလောက်အုပ်ချွန်လဲပေါ့เนาะသူ့ရဲ့အပေါ်ကတစ်ထပ်ကိုအမကဟွာလောက်လုတ်လိုက်မယ်သူ့ရဲ့အပေါ်ကတစ်ထပ်ကိုညီမတို့ဆိုလို့ရှိရင်20လောက်ပေါ့เนาะ20လောက်ဒီကနေပြီးတော့ဒီဒီအမအတွန်း20လောက်လုတ်လိုက်ဟုတ်လားเนาะအဲ့တော့မလို့ဒီကနေပြီးတော့ဒီအပြားလေးက20ပေါ့เนาะအပြားလေးက20เนาะဒီအပြား20ဒီကနေတီတီကအမတို့ပတ်တန်ဖြတ်ပြီးတော့နှစ်ဆဖြစ်ဖြစ်နှစ်ဆဆိုတော့အတွန်းနေမယ်နော်3ဆလောက်ယူပြီး3ဆနော်အဲ့ရပတ်တန်ရဲ့ပတ်တန်ဖြတ်ပြီးတော့ညီမတို့3ဆယူပေးရမယ်ဟုတ်လားအဲ့တော့အမတို့ကဒီနှစ်ခုကြားထဲမှာအမတို့ကဒီဟာကိုခြီကျဲနဲ့တုံးနော်အမတို့ကဒါကိုခြီကျဲနဲ့တုံးရမယ်နော်ဒီပိတ်ဆာကိုအမတို့ခြီကျဲနဲ့တုံးရမယ်အခုတော့မှခြီရာစက်ကူဆိုတော့မလက်လေးနဲ့ပဲမှခောက်ပြလိုက်မယ်နော်ဒီလိုလေးအမလို့ခောက်နေ3ဆလောက်ယူပြီเนาะပတ်လည်ရဲ့3ဆလောက်ယူပြီမှာညီမတို့အဆင်ပြေမယ်အာမဆက်ကိုဆိုမှခောက်လိုက်မယ်ခြီကျဲလေးနဲ့ညီမတို့ကြတော့ခြီကျဲနဲ့လုပ်ပြီเนาะဒါဥမာပြတာအခြေခံကောင်းကောင်းသိရလူကြီးကြတော့ရပါတယ်เนาะအဲ့တော့အမတို့ကဒီနှစ်ခုကြားလေးကိုဒီနှစ်ခုကြားလေးကိုအမတို့ကเนาะဒီနှစ်ခုကြားလေးကိုအမတို့အတွန့်ထည့်ပြီးတော့အမတို့ဒီကိုချုပ်ရမယ်ဒီမှာအမတို့ပြန်ဆက်ထားတဲ့အပိုင်းလေးပေါ့เนาะဒါပိတ်ဆညှိနေလဲညီမတို့ခောက်ချောင်းနဲ့ညှိရမှာဟုတ်ပြီလားအတော့အတော့ဖြစ်သွားပြီအဲ့တော့အမတို့နောက်တစ်ထပ်နောက်တစ်ထပ်က तू อ่ะလीသူကကိုဖြတ်ထားတဲ့နေရာရဲ့နော်ဒီမှာမမတို့ဒီမှာကိုဖြတ်ထားတဲ့နေရာရှိတယ်။အဲ့ဒီနေရာရဲ့အပေါ်ကိုညီမတို့3ဆန်လောက်တက်ပြီ။နော်3ဆန်လောက်တက်ပြီးတော့အမတို့မဖြတ်ချတော့ဘူးဒီဟာကြတော့။မဟုတ်ဒီကိုဖြတ်ထားတဲ့နေရာရဲ့အပေါ်ကိုအမတို့3ဆန်လောက်တက်ပြီ။နော်3ဆန်လောက်တက်ပြီးပြီးတော့3ဆန်လောက်တက်ပြီးပြီးတော့ဒီချိန်ဖြတ်ချရတာဒီမျိုးဖြတ်ချရတာမဖြတ်ချတော့အမတို့ကအတွန့်အပေါ်ကနေပြီးတော့တင်ချုပ်မယ်။အဲ့တော့အမတို့ကအတွန့်ဒီမှာနောက်တစ်ခုလုပ်ပြအောင်မယ်နော်။နော်ဒါတော့အမအတွန့်ပေါ့နော်ဒါဥမာပြပေးရနော်အထက်လေးတွေပေါ့။အထက်လေးတွေပေါ့ညီမတို့ဆိုချီကျဲနဲ့တွန့်လဲရတယ်နော်အဲ့တော့ဒါကိုအမတို့ကမတွန့်ခင်မှာညီမတို့ကဒီရအောင်ဓာတ်ဆက်လိုက်လိုက်နော်ဓာတ်ဆက်လိုက်လဲရတယ်နှစ်ခေါက်ချုပ်လဲရဒါညီမတို့တို့ပေါ့မတို့ဒါတော်တော်များ ready made ပြောဓာတ်ဆက်လိုက်လိုက်တယ်နော်ဓာတ်ဆက်လိုက်ပြီးအမတို့ချီကျဲနဲ့တွန့်လိုက်တယ်တွန့်ပြီးသွားတဲ့ခါကျတော့ရှိရင်နော်အမဒီမှာတွန့်လိုက်အောင်ဒီအရှိတော့အမတို့ဘယ်လောက်ယူလဲဆိုလို့ရှိရင်ဒီအရှိမှာအမတို့20အရှိယူခဲ့တယ်ဆိုလို့ရှိရင်နောက်အရှိမှာကျညီမဒီထက်နည်းနည်းပို့ရှိပြီ30လောက်ယူပြီเนาะတန်းစီရံလောက်ပို့ရှိပြီเนาะသူ့ရဲ့ပုံစံကလည်းအတွန့်ကလည်းကွာတယ်ဆိုတော့လीเนาะတန်းစီရံလောက်မလို့ပို့ရှိပြီအဲ့တော့အမတို့ကဒါကိုဓာတ်ဆက်လိုက်တယ်ပြီเนาะဓာတ်ဆက်လိုက်ပြီးွားရေးဆိုလို့ရှိရင်ဒါအမတို့ဓာတ်ဆက်လိုက်ထားတာကိုအမတို့ကဒီပေါ်မှာနင်းလိုက်မယ်เนาะဒီမှာအမတို့နင်းလိုက်တယ်နင်းပြီးတော့အမတို့ဒီလိုပြန်ထန်ချလိုက်เนาะအဲ့လိုသွားလိုက်ရတချို့လေဆိုလို့ရှိရင်တော့အဲ့လိုမျိုးဟိုဓာတ်ဆက်ကိုလှန်ပြီးမနင်းပါဘူးဒီလိုမျိုးပဲဓာတ်ဆက်လိုက်ထားတဲ့ဟာကိုဒီပေါ်ကနေနင်းတယ် ready made ဒီမှာတချို့ ready made ဒီမှာเนาะကိုကြိုက်လို့အဲ့လိုမျိုးရပါဒီမှာအထက်တစ်ထပ်ဒါကိုရဲ့စိတ်ကြိုက်ပေါ့เนาะဒီလိုဓာတ်ဆက်လေးကိုအုပ်ချင်နေဆိုလဲဒီလိုပြီးတော့ဒီလိုလေးနင်းချလိုက်ရင်ငါတို့ရတယ်เนาะဒါကိုရဲ့စိတ်ကြိုက်ပေါ့เนาะဒါတော့ဒီမှာအမဒီမှာကတ်ပြလိုက်တယ်မှာအထက်တစ်ထပ်ရပါတယ်ဟဲ့လားအဲ့တော့အမတို့နောက်တစ်ထပ်ဟုတ်တော့ကြာလို့ရှင်တော့အမတို့ဒီကိုဖြတ်ထားတဲ့ညင်းရနေပြီးတော့လေအပေါ်ကိုအမတို့3စီရန်တက်လိုက်နော်3စီရန်တက်ပြီးတော့အိုက်ကြရင်တော့အမတို့ကအရင်လိုမျိုးမဟုတ်တော့ဘူးမဟုတ်တော့ပဲနဲ့နာတော့မဆက်လိုက်ဘူး
น้าทุนใจเนาะมาดูว่าที่ย่านนี้พี่อโปมาดูตัวที่เสียเราตั้งหลายตั้งบีไว้สิอพยพมาดูบลูยูเลยสิพอเนาะอพยพก็มาดูที่ตัวที่เสียเราตั้งท่าเรือมาการนี้เนาะมาดูที่มาตัวเอชีว่าตัวเอาที่ตัวท่าเราปมมงตัวท่าเราที่ที่เอชีตัดเช็ดตั้งหลายเนาะตั้งบีไว้สิที่เอชีมาดูปัตตานีเอชีตั้งหลายตั้งบีไว้สิมาดูเท้าเล็บปะเล่เนาะเป็ดปวดตัวแม่กูได้ยัดปะเล่มาดูเท้าช็อตโต้แต่เรามาอ้วนมาหยาบอย่างเนาะตุ๊กตุ๊กที่มาตุ๊กตุ๊กมีเหรออะมารู้กูใจอยู่คุณเอามาอะมาเปียวหนูชงเลยยาเลยมาชงชิมสูรุชิกูบอกเนาะถ้าจะไล่ไปก็ตีปัวหนีมิ้นชาลีจ้าถ้าสูรุชิมารู้ตีเอ็งจะใส่เลยอะมารู้ปีบีเดบินจูจ้ารอนี่มารู้ว่าเราอยู่ไหนบ่เชียเชียตียาบ่เนาะตียาเราอยู่ไหนตียาเรามามารู้จูสีไหนเกาหลีมาเชียไหนกูตัวเจเนตปัตตานียาดีบ่เนาะ